အလုံးမင်းလာပါဗျာကျွန်တော်ကတော့ Nobel ပါဗျာမကြသေးခင်ရပိုင်းမှာ Apple ဘက်ကနေသူကကျွန်တော် iPhone 12 series lineup ကိုဆိုရင် launch လုပ်သွားပြီဖြစ်ပါတယ်ဒီဗီဒီယိုမှာကျွန်တော်တငယ်ချင်းတို့ကိုဒီရကျွန်တော် iPhone 12 series lineup ကနေ Android smartphone company တွေအနေနဲ့ဘယ်လိုအချက်တွေဒီမှာဆိုတော့အတုယူနိုင်လဲဘယ်လို feature တွေဒီမှာဆိုတော့ copy ယူနိုင်လဲပေါ့ဗျာဒါလေးနေပတ်သက် ayım ကျွန်တော်ဒီဗီဒီယိုမှာကျွန်တော်အမြင်ကိုဖော်ပြပေးသွားမှာပဲဖြစ်ပါတယ်ဗျာကဲဒါဆိုကျွန်တော်တို့အချင်းချင်းမဆွဲဗီဒီယိုလေးကို ສາລະຍາອຸຍບ້ຍໂອເຄດັ່ງເຊັ່ນ okay, ຈໍປະທໍາອຸຊົງອອນລາຍນີ້ແຕງເງິນຈင်းນີ້ອ່າລົງຈາບຸໝຽນໝູຈາລະກໍດີມາຈໍ Android ກໍຫນີ Apple ໂຕ copy ຢູ່ຫຼາຍ Apple ລະຈໍ Android C ຫັ້ນກໍ copy ຢູ່ຫຼາຍ Android ໂລປုံຊັນນີ້ຈາບຸໄດ້ແມ່ສູ່ວ່າລະດີມາຈໍດ້ວຍຢູ່ໄດ້ແມ່ສູ່ວ່າແລ້ວເຕີຈາບາໄດ້ບ້ຍອຍຸຊິນຊໍອຸມາປີ້ໄດ້ແມ່ສູ່ຍິ່ງດີແຍຈໍ iOS 14ມາບ້ຍ Android ກໍຕົຕໍ່ລີ inspire ພິດແທ້ບົງປໍວ່າໄດ້ Apple ບັກກໍບໍບ້ຍຖ້າແມ່ โอเคဒါဆ okay, so ိ music, ုကျတော့ပထမတစ်ချက်ကတော့ဗာလဲဆိုတော့ဒါကတော့ကျွန်တော်မဖြစ်ပါစေနဲ့လို့သୂတောင်းပါတယ်ဗာလဲဆိုတော့ကျွန်တော်ဘူးထဲမှာဒီကကျွန်တော် charger လို့ဒီမှာကျွန်တော် earphone လို့မပြီးတော့တာပဲဖြစ်ပါတယ်ဗျအခုတကယ်ချင်းတော့နေ iPhone 12C launch ဖြစ်သွားပြီဗျာဒီမှာလက်သေးရောင်ရှိလာပြီဆိုရင် unboxing လို့တာမျိုးပဲဖြစ်စေကျွန်တော်တို့ဒီမှာအသုံးပြတဲ့အခါမျိုးပဲဖြစ်စေဒီမှာကျွန်တော် charger မပါဘူးဗျာဒါနဲ့ပတ်သက်ပြီးမှတခြား smartphone company တွေအနေနဲ့ဒီမှာကျွန်တော် long piano မျိုးလောက်ကောင်းလုံးနိုင်တယ်လေကျွန်တော်ဟာတော့ထင်ပါတယ်ဗျာဟာသသဘောနဲ့ပေါ့ဗျာ အဲဒီမှာကျွန်တော်ဘာဖြစ်နိုင်လဲဆိုတော့လာမယ့်အချိန်မှာတခြားကျွန်တော် Android smartphone company တွေအနေနဲ့လည်းဒီကကျွန်တော် charger ကိုဖြုတ်ချနိုင်ပါ रे ဗျ။အဲကြောင့်လဲဆိုတော့ကျွန်တော်ဒီမှာပထမတစ်ချက်ကိုကြည့်မယ်ဆိုရင်တော့ profit ပဲဖြစ်ပါတယ်ဗျာ။ဒီမှာကြောက် charger တွေတတ်တတ်ရောင်းမယ်။အဲဒီကျွန်တော် profit တတ်တတ်ယူမယ်။နောက်တစ်ခုကကျွန်တော်ဒီမှာ Apple ဘက်ကနေ presentation မှာဗာပြောသွားလဲဆိုတော့တကယ်ကြီးနေအားလုံးပဲသိတဲ့အတိုင်ဒီကကျွန်တော် electronic waste e-waste ကို show ချဖို့အတွက်ဒီမှာကြောက်ဘူးထဲမှာ charger တွေမပြီးတော့တာဆိုရင်မှကျွန်တော်ပြောသွားတာမျိုးရှိပါတယ်။ အတိ ab ab e e ုင်းတာတစ်ခုထ í တော့ကျွန်တော်မှန်ပါတယ်ပြောဘာလို့လဲဆိုတော့ဒီကဘာလုံးကဒီရဲ့ e-waste ကိုရှင်းချဖို့အတွက်နီလန်းမျိုးစုံ चू းစားနေတာဖြစ်ပါတယ်ဒါမှမဟုတ်လည်းကျွန်တော်တစ်ချက်တော့ပြန်ကြည့်ကြည့်မယ်ဆိုရင်ဥပမာပြကျွန်တော်တစ်ခါမှ iPhone မသုံးဘူးဗျဒီမှာအခုမှကျွန်တော် iPhone 12ဝယ်မှန်းတော့ဆုံး iPhone 12 mini ဝယ e so ်မယ well so ်ဆိုရင်ဒီမှာကျွန်တော်ဒီမှာ charger လည်းမရှိဘူးဗျကျွန်တော် Apple C ကတော့ကျွန်တော်ဝယ်လိုက်တယ်ဆိုကြပါစို့အဲထဲမှ charger မပါဘူး charger တတ်တတ်ဝယ်ရမှဖြစ်ပါတယ် Apple လားတော့ပြောထားတာရှိလဲဆိုတော့ third party charger တွေပါတွေမသုံးနဲ့ပေါ့ဗျသူ့စီရပဲဝယ်ဆိုပြီးမှပြောထားတာမျိုးရှိပါတယ်ဗျဒီမှာ နောက်တစ်ခုကစဉ်းစားကြည့်မယ်ဆိုရင်တငငဲချင်းတို့အပြင်ဥမာ iPhone အခုကြာ s တဲ့ iPhone ကင်ထားသည်ဖြစ်စေဥမာ iPhone အသစ်ထွက်လာတဲ့အခု iPhone 12ကင်မယ်ဆိုကြပါစို့ iPhone အဟောင်းရောင်းမယ်ဆိုရင်လည်းတငငဲချင်းတို့အနေနဲ့ခြားခြားကျွန်တော်ပြီးမှပို့ပြီးမှဈေးရတာပဲဖြစ်ပါတယ်ဒီလိုမှခြားခြားလဲပေးလိုက်မယ်ဖုန်းလဲပေးလိုက်မယ် second market မှာတငငဲချင်းတို့ဝင်နေတဲ့ရောင်းလိုက်တယ်ဗျာကိုယ့်စီမှာခြားခြားမရှိတော့ဒီမှာကျွန်တော်တနည်းအားဖြင့်ပြပြရမယ်ဆိုရင် e-waste ကိုရှိုးချဖို့ဆိုတာတော့မန်ပါတယ်တိုင်းမဲ့လည်းကျွန်တော်တစ်ဖက်တစ်လမ်းကနေပြန်စဉ်းစားမယ်ဆိုရင်တော့ profit အထွက်ပဲဖြစ်ပါတယ်ဗျာ တူးချာကြမထည့်ပေဘူးဒါမဲ့တူးချာကြတွေယူပဲကသူကပြင်ဝယ်ခိုင်းတဲ့သဘောပဲဖြစ်ပါတယ်ဗျဒီမှာကျွန်တော်နောက်တစ်ခါပါရှိလဲဆိုတော့တငယ်ချင်းတို့ဝင်နေပတ်စံအားပေါ်တယ်ဆိုရင်ဒီမှာကျွန်တော်အရင်နေ့ကထွက်ထားတယ်ဒီရဲ့ကျွန်တော် iPhone 11 Pro Max ခြိုင်းထားတယ်ဆိုကြပါဘူးဗျာဒီတစ်ခါကျွန်တော် iPhone 12 Pro ခြိုင်းမယ်ဆိုရင်ပတ်စံတာအပေါ်တော့အရင်တုန်းကလည်းမရောမှုအခုကလည်းကျွန်တော်ထပ်ဝယ်တယ်အဲ့လိုသူအထွက်ကျွန်တော်ခြာကြမထည့်ပေးတာပြည်သနာမရှိပါဘူးဗျာဒီမှာကျွန်တော်အဲ့လိုလူ percentage ကတော်တော်လေးနှေးကောင်းနှေးနိုင်ပါတယ်အများအဖြစ်လို့ဒီမှာကျွန်တော်အမီပြုရမယ်ဆိုရင်ခြာကြထည့်ပေးသင့်တယ်လို့ပဲထင်ပါတယ်ဗျာဒါပေမဲ့လည်းကျွန်တော် အဲ့အတိုင်းပြ प्रेजेंटेशन မှာချိမယ်ဆိုရင်တော့မှ Apple bug ကနေဒီကကျွန်တော် ewaste နဲ့ပတ်သက်ပြီးပြောတဲ့အခါဘလို presentation ပြီးလဲဆိုတော့ကျွန်တော်တို့သဘောဝပုံဝင်ချင်ကိုပြပြီးမှတကယ်ချင်းတော့ online eclipse ကိုကျွန်တော်ဒီမှာဖော်ပြပြလိုက်ပါမယ်ဗျာ။နောက်မှကျွန်တော်တစ်ပင်စိမ့်ဆိုရရင်အဲသဘောပုံဝင်ချင်အတွက်ဘယ်လောက်ထိမှအန်ဒီရမြားနိုင်လဲဘယ်လောက်ထိမှကျွန်တော်ဒုက္ခရောက်နိုင်ရင်လဲဆိုပြီးမှအဖပုံစံနဲ့လူရကျွန်တော်အောင်းတော့ကိုတခါတည်းကျွန်တော်အနောက်က background ကိုကြီးကြီးကြီးလိုက်ပါဒီမှာကျွန်တော် ပင်နေပါတယ်ねပေါစိန့်လင်းစူပြီဘွာ आ, းအရေးကြီးတယ်ဒီရဲ့ e-waste တွေကိုအတန်းနိုင်စုရှင်းချရမယ်ဆိုဒီမှာအဲ့လိုပုံစံနဲ့ကျွန်တော်ကျွန်တော်အုံအောင်ထဲကိုရိုက်သွင်းတဲ့သဘောအနေနဲ့အော်ဒါဆိုကျွန်တော်တို့ကလည်းဗာစဉ်းစားမိမလဲဆိုတော့ဟုတ်တာပဲဒီရဲ့ e-waste ကတော်တော်လေးဟိုပါဖြစ်တယ်ပဲဆိုဒီမှာအဲ့လိုပေါ့ဗျာ throughput ကိုကျွန်တော်လက်ခံလာအောင်လို့အဲ့အဲ့လို background မှာကျွန်တော်ပြောတာပဲဖြစ်ပါတယ်ဗျတကယ်ကြီးတော့ online ဒီအချက်ကိုသတိထားမိမယ်လို့ကျွန်တော်မျှော်လင့်ပါတယ်ဗျဒီမှာကျွန်တော်အစမှာပြောသလိုပဲပထမတစ်ချက်ကတော့ profit ဒုတိယတစ်ခုကတော့ e-waste ဆိုကြပါစို့ဗျာဒီ e-waste ကလည်းကျွန်တော်တော်တော်လေးကိုကျွန်တော်တို့ဒီမှာစောချာဖို့အတွက်တစ်ကမ္ဘာလုံးကကျွန်တော် చూ စားနေတာဖြစ်ပါတယ် time မှာကျွန်တော် e-waste ကိုခဏဖယ်ထားရအောင်ဗျာတတိယတစ်ခုကတော့ wireless charging ပဲဖြစ်ပါတယ်ဗျာဒီမှာကျွန်တော် smartphone တွေမှာ wireless charging technology တွေတော်တော်လေးတိုးတက်လာရေဖြစ်ပါတယ်ဒါပေမဲ့မတိုးတက်တာတစ်ခုကဘာရှိလဲဆိုတော့ wireless charger တွေပဲဖြစ်ပါတယ် ဗျာဒီပေါ်မှာကျွန်တော် smart phone company တွေကနေတော်တော်လေးကိုအလုံးလုံးနေတာဖြစ်ပါတယ် Apple ဘက်ကနေလည်းကျွန်တော်라 minute มาကြည့်มั้ยဆိုရင် air power ကိုမိတ်ဆက်နိုင်ပါတယ်ဗျာအဲ့အတွက်အခုကြ래နေကျွန်တော်တို့ဒီရက်အသင်းကောင်းကိုဖြုတ်လိုက်တာဖြစ်ပါတယ်라 minute มาကျွန်တော် air power ကိုမိတ်ဆက်မှာအသင်းကောင်းလည်းမထည့်ထားပြီဘူး wireless အသင်းလို့ကောင်းတယ် air power ကိုဝယ်လိုက်တခါတဲ့ကျွန်တော် အကုန်လုံးပေါ့ဗျာဒီမှာကျွန်တော် Airport ပြောမလားနောက်တစ်ခါ Apple Watch ပြောမလားနောက်တစ်ခါ iPhone ပြောမလားတစ်ခါတော့ကျွန်တော်အာသွင်းလို့ရတယ် and အဲ့လိုပုံစံလိုက်มาပဲဖြစ်ပါလေဗျာဒီမှာကျွန်တော် Android တွေမှကြည့်မယ်ဆိုရင်လေ wireless charger technology ပုံမှာတော်တော်လေးအလုပ်လုပ်နေတာဖြစ်ပါတယ်လာမယ့်အချိန်မှလည်းဒီမှာကျွန်တော် Android ဘက်ကနေသုံးရတဲ့ smartphone ကိုစီပေါ့ဗျာဒီက wireless charger တွေရောမိတ်ဆက်မယ်ဗျာဘူးထဲမှာကျွန်တော်ဒီအာသွင်းကောင်းမထည့်ပြတော့ဘူးအာသွင်းကောင်းလိုချင်တယ်ဆိုရင်တော့ဝင်ဒါမှမဟုတ်ကျွန်တော် wireless charger ကိုဝင်လိုက် အဲအဲ့လိုပုံစံ draw มาပဲဖြစ်ပါတယ်ဗျ။ Okay ဒါတော့ကျွန်တော်ပထမတစ်ချက်ပဲဖြစ်ပါတယ်။ iPhone 12 series lineup ကနေကျွန်တော် Android smartphone company တွေနေဒီမှာကျွန်တော် copy ယူနိုင်ပါတယ်ဗျ။ဒီလိုပုံစံ line လုပ်နိုင်တာပဲဖြစ်ပါတယ်။ Okay ဒါဆိုကျွန်တော်ဒုတိယတစ်ချက်ကပါလဲဆိုတော့ design ပဲဖြစ်ပါတယ်ဗျ။ဒီမှာကျွန်တော် design ကိုကြည့်မယ်ဆိုရင်အရင်နှုံးကဒီလို rectangular shape အခုကျွန်တော် iPhone 12 series design လို့ကျွန်တော် smartphone တွေအများကြီးထွက်ရှိထားတာကိုတွေးမြင်ရမှာဖြစ်ပါတယ်။ဒါမှမယ့်လည်းအခြေအနေအများဒီ design တွေကိုတကယ်ရှင်နှုံးတွေနေထပ်ပြီးတွေးရတော့ပါဘို့ဗျ။ဒါမှမယ့်လည်းကျွန်တော် iPhone 12 series lineup မှာဒီလို design ကို Apple က ပြထားလိုက်ပြီဖြစ်တဲ့အတွက်ဒီဒီဇိုင်းကကျွန်တော်လူကြိုက်တော်တော်လေးများပါတယ်ဗျကျွန်တော်ပတ်စနလီပြောမယ်ဆိုရင်လည်းကျွန်တော်ကလည်းတော်တော်လေးကိုနှစ်သက်ပါတယ်ဘာလို့လဲဆိုတော့ grip ကောင်းကောင်းမွန်မွန်ရတယ်ဗျကြီးရတဲ့ပုံစံတော်တော်လေး stylish မြင်ရတယ်ဗျဒီမှာကျွန်တော်ဒီလိုပုံစံနဲ့တငယ်ချင်းတို့အနေနဲ့2023မှာကျွန်တော် Android smartphone company တွေအများစုအနေနဲ့ဒီလိုဒီဇိုင်းကြီးကျွန်တော်ထွက်ရှိလာမယ်ဆိုတာတော့သိကြပါတယ်ဗျ နောက်တစ်ခုကတော့ဗာလဲဆို screen size ပဲဖြစ်ပါတယ်ဗျဒီမှာကျွန်တော်လက်ရှိ market ထဲမှာကြည့်မယ်ဆိုရင်တော့6 inches နဲ့အထက်ကျ smartphone တွေ android smartphone တွေအများအပြားတွေ့မြင်ရမှာဖြစ်ပါတယ်ကျွန်တော်6 inches အောက်ရှိတဲ့ကျွန်တော် smartphone တွေဆိုတော့ကျွန်တော်မရှိသလောက်ကိုကျွန်တော်ရှားပါတယ်ဗျ Apple ကနေ5.4 inches ကျွန်တော်ဒီမှာ iPhone 12 mini ကို launch လုပ်သွားပြီဆိုတဲ့အတွဲဒီမှာကျွန်တော် iPhone 12 mini ရဈေးအပေါဆုံးလေးဖြစ်မယ်နောက်တစ်ခုကဗာအရေးကြီးတာရှိလေဆိုတော့ဒီမှာကျွန်တော်လူတော်တော်များများအနေနဲ့ဥပမာ screen size ကြီးကြီးလေးလို့နေတတ်တဲ့သူတွေရှိတယ်လို့လောမကျွန်တော် compact ဖြစ်တဲ့ဖုန်းတော်တော်လေးဖုန်းသေးသေးလေး ပေါ်ဗျာဒီမှာကျွန်တော် one usage တော့ totally common နဲ့ဖုန်းကို net တက်တဲ့ဒီမှာကျွန်တော် user တွေလည်းအများကြီးရှိပါတယ်ဗျာဒါကြောင့် Apple ကလည်းဒီကကျွန်တော် iPhone 12 mini ကို launch လုပ်ထွက်လာဖြစ်ပါတယ် ဒီမှ okay, so ာကျတော့ LaMe Note 2မှာတကယ်ကြီးတော့အနေနဲ့ Android smartphone company တွေဘက်ကနေလေတရားကိုကျွန်တော် copy unite ဘောက်ခွင့်လန်းတော်တော်လေးများပါတယ်ဗျဒီမှာကျတော့6 inches out ရှိတဲ့ smartphone တွေကိုတကယ်ကြီးတော့အနေနဲ့ Android ကျွန်တော် smartphone company တွေအနေနဲ့ launch လောက်တာကို LaMe Note မှာကျွန်တော်တွေ့မြင်ရဖို့အခွင့်အလမ်းတော်တော်လေးများပါတယ်ဗျဒါကတော့ကျွန်တော် Android smartphone company ကြီးကနေဒီကျတော့ iPhone 12 series lineup ကနေ copy unite အချက်နောက်တစ်ချက်ပဲဖြစ်ပါတယ်ဗျ Okay ဒါဆိုကျတော့တတိယတစ်ချက်ကိုပြောကြည့်ကြည့်အောင်ဗျတတိယတစ်ချက်ကဘာ copy unite လဲဆိုတော့ HDR video recording ပဲဖြစ်ပါတယ်ဗျာဒီမှာတကယ်ချင်းတို့နေအခုလက်ရှိ market ထဲမှာကြည့်မယ်ဆိုရင် Android မှာね HDR video recording ကျွန်တော်ရနေကျွန်တော် smartphone တွေအများကြီးရှိပါတယ်ဒီမှာကျွန်တော် Apple ဘက်ကနေ download တော်တော် click account หมดหมดကျွန်တော်ပြသသွားပါတယ်ဗျာအထက်အရေးကြီးတာပါတယ်ဆိုတော့ all the vibration နဲ့ကျွန်တော်ဗီဒီယို record လုပ်လို့ရတယ် edit လုပ်လို့ရတဲ့ feature ပဲဖြစ်ပါလေဗျဒါက Apple ဘက်ကနေပထမဆုံးအချိန်ပြသသွားရဖြစ်ပါလေဒီမှာကျွန် Android smartphone တွေမှာဒီ feature ကိုမရနိုင်ဘူးလားမရနိုင်ဘူးမဟုတ်ပါဘူးဗျာရနိုင်ပါတယ်ဒါပေမဲ့ smartphone company တွေကနေဒီ feature ကိုမထည့်ပေးတာပဲဖြစ်ပါလေဗျာ ဘယ်လိုပြောချင်တာလဲဆိုတော့တကယ်ချင်းတို့အနေနဲ့ Qualcomm ရဲ့ Snapdragon X65.X65 Plus တို့မှာဒီမှာကျတော့ Dolby Vision function ရပါတယ်ဗျ Dolby feature ပါပါတယ်ဒီမှာကျတော့ hardware support လုပ်ပါတယ်ဗျဒါပေမဲ့ smartphone company တွေအနေနဲ့ဒီရဲ့ feature ကိုမထည့်ပေးတာပဲဖြစ်ပါတယ်ဗျနောက်မယ့်အချိန်မှာတော့တကယ်ချင်းတို့အနေနဲ့ smartphone အများစုမှာဒီဆိုတော့ Dolby Vision ရဲ့ video recording လုပ်လို့ရတဲ့ feature edit လုပ်လို့ရတဲ့ feature ကို အများအားဖြင့်ကျွန်တော် smartphone android smartphone အများစုမှာတွေ့မြင်ရမှာပဲဖြစ်ပါလေဗျဒါကတော့ကျွန်တော်နောက်တစ်ချက်ပဲဖြစ်ပါတယ်ဒီမှာကျွန်တော် iPhone 12 series lineup ကနေဒီကကျွန်တော် android ကကျွန်တော် copy unite ရဲ့အချက်ပဲဖြစ်ပါတယ်ဗျ Okay ဒါဆိုကျွန်တော်အခုဖော်ပြပြီးသွားတာတော့တကယ်ချင်းတို့အနေနဲ့ဒီကကျွန်တော် android smartphone company တွေအနေနဲ့ iPhone 12 series lineup စီကကျွန်တော်အတူ unite ရဲ့အချက်လေးတိုင်းဒီမှာကျွန်တော်အနာဂတ်မှာတွေးကောင်းတွေးမြင်ရနိုင်တဲ့အချက်လေးတွေကိုကျွန်တော်အမြင်ရကျွန်တော်ဒီမှာဖော်ပြပေးလိုက်တာပဲဖြစ်ပါတယ်ဗျတကယ်ချင်းအားလုံးအနေနဲ့ကျွန်တော်အခုဖော်ပြပေးသွားတဲ့အချက်လေးတွေကိုဘလို့မြင်လဲတခြား ကျွန်တော်ဗားရင် copy ယူလိုက်လဲဒါလေးနဲ့ပတ်သက်ရင်ကျွန်တော်ကို comment မှာပေါ်ပြပေးတော့ဘူးမမြင်ပါနဲ့လို့ကျွန်တော်ပြောလို့ပါဒီဗားဒါဆိုရင်ကျွန်တော်ဒီဗီဒီယိုလေးရတော့ကြည့်လိုက်ပါရဲ့တကယ်ချင်းအားလုံးအနေနဲ့ဒီဗီဒီယိုလေးကို net တက်မယ်လို့ကျွန်တော်မျှော်လင့်ပါရယ်အခုလိုဗီဒီယိုကြည့်ကြည့်ပေးတဲ့တကယ်ချင်းအားလုံးကိုလည်းကျွန်တော်အထူးအင်ကျေးဇူးတင်ရှိပါရယ်ဗျာ